ဆရာဆုံးပြီဆရာမြတ်တန်းတယ်ဆုံးပြီကြီးတွေပြူတယ်တက်လက်စလေဟာငြိမ့်တိတ်သွားတယ်မြေငူလေငူကောင်းငင်ငူစာဖတ်သူတွေငူဆရာပေးပြီဆရာမြတ်တန်းတယ်ပေးပါပြီဒါဟာအိမ်မက်လားတကယ်လားတကယ်မို့တာဆရာချစ်တဲ့ချစ်သူတွေဆရာကိုချစ်တဲ့ချစ်သူတွေဒီမှာဆရာဇာဗနာအတွက်စူယုံနေကြတာပေါ့ကျွန်တော်တို့တွေအသက်ရှင်တော့မှာသိခြင်းမရှိဘူးသိပြီးနောက်မှာလဲကျွန်တော်တို့ဆက်လက်အသက်မရှင်တော့ဘူးလို့အပီကျူရက်စ်ကရေးခဲ့တယ်တဲ့ဆရာနှလုံးသားနဲ့ဆရာလက်ဖျားတွေကအဘိဓမ္မာပါတဲ့စာတွေစမ်းရည်လို့တသွင်းသိစင်ပြီးတော့ဘူးလားဆရာကျွန်တော်တို့တွေဖတ်ဖို့အစေးတွေရွေးပြီးဘာသာပြန်ပြီးပါအောင်ဆရာလူလောကထဲမှာလူတယောက်အဖြစ်အသက်ရှင်နေထိုင်ရတဲ့အဖိုးအခအတွက်ထိုက်တန်တာတဲ့ဆရာကပုံမူပေးအပ်ခဲ့တယ်။လောကလူသားတွေအထက်ကိုတက်လှမ်းဖို့နှိမ့်ချဆုံးလမ်းဟာစာပေပဲဖြစ်တယ်။ဒီလမ်းပေါ်မှာဆရာတစ်သက်လုံးလျှောက်လှမ်းခဲ့တယ်။မိုးလင်းကမိုးချုပ်နေ့အလင်းရောင်ရှိတဲ့မြဆရာအပတ်တကုတ်အားထုတ်စာပေရေးသားဘာသာပြန်တဲ့အလုပ်တွေလုပ်ခဲ့တယ်။ရဝေးခီးထွက်နေတာကလွဲလို့အိမ်ပေါ်တက်မှာလက်နှိပ်ဆက်တာမကြရတဲ့နည်းမရှိခဲ့ဘာသာပြန်ဝိထုတွေသမိုင်းဒသနာအထုပ်ပတ်တိခရီးသွားစာပေဝေဖန်ရေးပင်ကိုရေးဝိထုပြဇတ်ကြပြစာဥပ္ပီဆရာအာထုပ်ဖန်တီးခဲ့သမျှပုံစံအောင်လိုက်ဖတ်နိုင်ဖို့တော့ဖြစ်လာအောင်ပါပဲလာချင်းကောင်းသောအရှင်တဲ့ဆရာဘာသာပြန်တဲ့စာအုပ်ရဲ့အမည်နာမဟာဆရာနေတဲ့စနေငញ្ញံကြီးဒုက္ခမျိုးတော့ပြည်ပြည်တော်မျှော်တိုင်းဝေးလေယူးတုံတုံခန်းဆောင်နေအိမ်မက်စာဥပေါင်း80ကျော်ပါတယ်တကယ်တော့ဆရာဟာဆရာရင်ကိုဖြန့်ကားတပီလုံးအပြန့်အကျဉ်မန်းတက်ထိုးပြီးဆရာစေတနာရှိတိုင်းစာပေရတာအတူပွဲကြီးပြီးခဲ့တာပါပဲလားလက်စရာနဲ့ဖတ်ကြည့်နေတဲ့ကျောင်းပါလာရင်းနေနေကြည့်တဒနာအမြင်နဲ့ကြည့်ကြည့်ဟုတ်လားခုမြင်ခုပြောင်းဟုတ်လားခင်ချင်းလေးတွေပါနေတယ်မတူဖြစ်ပြောင်းဟုတ်လားငါလုံးမင်းလုံးချမ်းမှလုံးကြီးမယ်ငါရေးချင်တာရေးတတ်တာလေကိုရေးချင်တာလေးရှိတယ်တခါလေးရေးတတ်တာလေးရှိတယ်နော်အဲရေးမယ်ဆိုတော့ရေးတာလေရေးတော့တော်တော်များများကျွန်တော်ကခုဒီဒီနေ့တော့မပါလို့မှမရှိတော့ဘူးကို professional လည်းပဲကိုလို့ထင်တာကိုကဖြစ်ချင်တာလည်းစာရေးဆရာလည်းဖြစ်ချင်တယ်ကျွန်တော်ဘာမှမဖြစ်ချင်ဘူးလောကကြီးဖြစ်ချင်တော့အာနာလည်းမဖြစ်ဘာမှမလို့စာရေးဆရာလည်းဖြစ်ချင်တယ်နော်အဲတော့ပစာနာမချန်တော့ချမ်းသာခြင်းစားလာတော့ဘူးစာမမေးနေတယ်ကျန်တာပဲအဲတော့ဒီချိန်လေးကိုကာပါဖြစ်အောင်ဆိုပြီးတော့ကျွန်တော်တော့ဒီနေ့အလုပ်လည်းကိုမမမပါရမရှိရှင်နော်ရုံးလုံးမရှိဘူးဘေးလုံးမရှိဘူးစီးပွားရေးလုံးမရှိတော့ဟုတ်လားဒါလေးနဲ့ထင်စားနေရတယ်ပြီးတာပဲဆိုပြီးတော့ရှင်တော့နေ့တိုင်းရုံးတဲ့တလားဟုတ်ကဲ့စာရေးရမင်းလည်းလမ်းကြောက်ကပြန်လာရင်လည်းနည်းနည်းအီမိုဂျီပန်းပြလာလို့တော့လည်းဖိတ်ပြီးပါလိမ့်တော့ပြီးတော့ကျွန်တော်စာတိုင်းရတယ်နေကုန်ကြီးကနော်ဆက်တယ်ရထင်စားရယ်ဒါအဲ့ဒါနာတော့အဲ့ဒါကျန်စားပြောရပါညာရှိတာပေါ့လေ။တော့ညာရှိတော့ပေါ့လေ။တော့ညာမရှိဘူး။တနေ့လုံးကျန်စားပြီးရနေတယ်မရှိဘူး။နောက်ခဏနားရယ်။နားပြီးနေရကြတခါတနေ့လောက်ကြဟုတ်လား။ဆက်စားရည်လေ။အဲတော့မန္တန်ရောက်ပြီတပည့်တွေပါတော့ဆက်စားရည်။ဒီညတိုင်းမီတော့နော်စာပတ်ပေါ့လေ။ဒီလိုလေးပါလေညချင်းတီဗီလေးပါလေတော့ကြည့်ထားပဲ။အဲ့တော့တနေ့ကုန်ကျွန်တော်ရည်တာအဲ့တော့ဒီကျွန်တော်စိုက်ဆရာကြီးညီမညာစိုက်ဆရာကြီးဒီရေးတာပြောတာပါဘူးမကြက်မှန်းလည်းဆိုရင်တနည်းစမ်းနေတာစမ်းနေတာနေရာအမြင်လည်းကြီးအဲ့တော့နောက်ဒီအာရမန်တူပါလို့ဆိုနေတယ်မီးချင်းကြီးချင်းစမစမောင်းလို့ပါလို့ဆိုလဲမီးချင်းလည်းကြီးကြီးတာကြီးစမစမစမောင်းဆိုရင်မင်းလည်းနေတယ်နေသူကလည်းပဲတိုက်တယ်ပဲမင်းရင်လည်းပဲသူကဇောထိုင်ရေးတာရေးတော့တမျက်နာကိုရေးပြီးတော့သူစိတ်ပါသွားတ
့ရေးတယ်ဆိုတာကျွန်တော်လည်းအဲ့လိုပဲမနေ့တိုင်းဆိုရင်ဒါဒီကျွန်တော်တပ်ပိတ်ကနေစာရေးတာဟုတ်တပ်ပိတ်ကနေအဲ့ဒီတပ်ပိတ်ကမဖွင့်ဘူးဖွင့်ပြီးတော့ဒီစပွဲကိုမထမ်းရရင်ဒီထဲမှာဒီနေ့နေလို့မရအောင်ဖြစ်တော့လေဟုတ်အကျင့်ဖြစ်အကျင့်ဖြစ်သွားပြီ condition ဖြစ်သွားတာဟုတ်လားဟိုအဲ့တော့ဘယ်နဲ့လဲဆိုတာထိုင်ရတာဒီတော့ဟိုတစ်ခါလေးလည်းကိုပိုင်ရေးတယ်တစ်ခါလည်းကိုပိုင်စဉ်းစားလို့မရဘူးပါလာပြန်လို့စောက်တော့ရှိရဲအကောက်ကြီးစားအဲ့တော့နေတိုင်းတော့ဆန်းလာမျက်နှာလောက်တော့ရေးပြနေတာတကယ်ကြီးဟုတ်ဒါကြောင့်မို့များသွားတာတော့အရင်ရေးနေတယ်ဘာမှကျွန်တော်ရေးနေလို့မဟုတ်ဘူးဟုတ်ကဲ့ဒီကလည်းပဲဒါဟိုသူ့လိုသူ့လိုဘဝလည်းကိုယ်လိုကိုယ်လိုဆိုတာအဲ့တယ်လို့ပါလို့သိမလာရင်တော့ရေးပြထားတာပါအဲ့တယ်လာတဲ့ခါကျတော့လည်းပဲအဲ့တယ်နဲ့စကားပြောရေးပြတာလည်းရှိတယ်ပေါ့နော်အဲ့တော့အဲ့ဒီဒီဒါကြောင့်ရေးပြသွားတာ။ဒီအဲ့တော့ခုဒီကျွန်တော်ရေးပြထားတာတော်များတယ်။မထူးဝလို့လည်းတော်တော်များသေးတယ်။စေနာကတော့ကျွန်တော်ကဒီဟိုဟိုဘာသာပြန်နေဆိုရင်မပါဘူး။သူကဥပမာဘာသာပြန်ပြောပါလို့ဟုတ်ကဲ့။ကျွန်တော်စာအုပ်တကိုဖတ်လိုက်တယ်။အဲ့စာအုပ်ကိုဖတ်ရင်ကျွန်တော်ဟိုကိုခန်းစကောသဘောကျတော့ပီတိဖြစ်သွားတော့ဟိုခန်းစားရတယ်။အဲ့လိုမျိုးကိုပြေးရင်ညဘူးပြေးရင်တော့မဖတ်ရသေးတဲ့လူတုံမဖတ်နိုင်တဲ့လူဟုတ်လားတုံမဖတ်ဖြစ်တဲ့လူဟုတ်လားမပါလာပြန်ဆိုရင်အင်္ဂလိပ်လူမဖတ်ဖြစ်တဲ့လူမဖတ်နိုင်တဲ့ကလေးတွေသူတို့ဖတ်စီချင်တယ်ကိုခံစားလို့ခံစားစီချင်တယ်နော်စောက်တို့ကောင်းနေဆိုတော့အဲ့ဒီလိုဒါနပြည့်တယ်ကိုကဒီပြည့်ဒါနမပြည့်ဘူးဒီဒါနကိုပြည့်တယ်ဟုတ်လားကိုကပတ်စံချတာလူမျိုးတော့လူကြီးတိုင်းကြီးလည်းမပြည့်နိုင်ဘူးကိုပြည့်နေတဲ့ဒါနအဲ့တော့ရှိတယ်ဟုတ်အဲ့တော့တရားကိုကလေးတွေမှာစမိုင်းပေါ်ကျတော့မိုင်းလေးဟိုမုန်းတက်နေတယ်ကလေးတွေပြန်တယ်ဆိုတော့လူငယ်တွေဒီကလေးတွေကိုဖတ်စီချင်အရသာခံစီချင်ဟုတ်အဲ့ဒီသဘောနဲ့ကျွန်တော်ဟိုတဲ့ရေးတာပါဘာသာပြန်လာဆိုတော့စာအုပ်ဘာသာပြန်နေဒီတိုင်းပဲကလေးဘာသာပြန်နေဒီတိုင်းပဲဒါက original ရေးတယ်ကျတော့လည်းပဲကိုယ်ရှင်နေမှာမခံစားနေရတာရေးရှင်ဘာတို့ကုတီလည်းပဲရှိလို့ရေးစရာကိုလုံးဝလည်းပဲမညာလည်းရုပ်ပုံမှာပါဆိုကျွန်တော်တွေ့ရတာဒီသိစီချင်ခါသာကိုကာသာလာအဲ့အဲ့ဟိုပေးတာသိစီချင်ဥမာဖြင့်ဒီညာလည်းရုပ်ပုံမှာလည်းမှာအင်ထူမီနိုအင်ဆိုပို့ထူထူပါတယ်နော်အဲ့ဒါမှလည်းဆိုတော့ဒီအိမ်ကဘယ်နေရာရောက်ရော family ရှိနေဟုတ်အိမ်ပဲ family ဆိုတာဒီကိုက်ကြီးနေနေရာမှာအိမ်မဟုတ်ဘူးနော်ဒီဟိုရင်းကြီးနဲ့နန်းတော်ကြီးနဲ့နေရာမှာအိမ်မဟုတ်ဘူးစီစဉ်ချမ်းသာမော်တော်ကားတွေပါနေတဲ့နေရာမှာအိမ်မဟုတ်ဘူးကိုယ်ချစ်တဲ့ကိုယ့်ရဲ့ဒါမယာဇနီးနော်ကိုယ်ချစ်တဲ့ဒါမယာရှိပြီးတော့အဲ့ဒီသူတို့တို့ညီညီရောနေရတဲ့နေရာအိမ်စူရီကလည်းမကြီးတယ်။ဘယ်နေရာလဲဆိုတော့စကိုင်းနဲ့ဆွေမူချားတွေကကျွန်တော်တို့ဟိုရင်းနှန်းကပရုခက်ခါအဲ့ရယထားလွဲကြီးတွဲပြပုံမှန်နေတဲ့တွဲပြတွဲပြဒီတွဲမှဒီဟိုတုံးမြရလို့ထိုးထားတဲ့ဂျောင်းထဲမှာထိုးထားတဲ့ယထားမီးနဲ့တွဲပြပြီးပုံမှန်နေတဲ့အဲ့မီးထားတဲ့ကမှာဆက်ပြီးဒါလေးသူတို့ဘောဒီ sorry ဒီလိုရတဲ့နေ့ကြောက်ချင်ကြောက်ပါဟုတ်ကဲ့နော်ဖြတ်ချင်လည်းဖြတ်လိုက်မယ်တခြားဘယ်လိုပေါ်နေလဲခေါ်ပါမယ်ဒါပေမဲ့အဲ့ဒီတွဲလေးပေါ်မှာစင်စင်ရဲ့လိုနေရတာဟာလေအိမ်ကတည်းအိမ်ချုံမင်းတဲ့အိမ်ဆိုအဲ့ဒါလေနော်ချုံမင်းတဲ့အိမ်ဆိုတာကစီရင်ချမ်းသာနေနေရမှာဟုတ်လားဟုတ်လားခန်းကနန်းတည်းရမကြည့်ရင်လည်းချိုးမင်းရဲ့အိမ်ပေါ့ကိုဖမ်းအဲ့ဒီအိမ်ကြီးကိုမှနေပြီးတော့မချမ်းမသာဟိုလည်းနည်းနည်းမရတယောက်နဲ့တယောက်မင်းကဖောက်ပြန်မင်းကဖောက်ပြန်ဒါကသမီးကဖြစ်ချင်အဖြစ်ဒါကဟုတ်လားဂင်းယူဆွဲနေတာချိုးမင်းရဲ့အိမ်ဟုတ်ကြည့်ရတာအိမ်ကြီးကြီးဒါပေမဲ့ခုနပြောတဲ့ယထာလူကြီးစုပ်ပြက်နေတဲ့ယထာလူကြီးပေါ်မှာဘယ်နေ့ဘယ်ချိန်မှာပြောက်သွားမယ်မသိဘူးထားလို့လေးပေါ်မှာကိုချစ်တဲ့ဇနီးနဲ့ကိုချစ်တဲ့သားသမီးနဲ့
ซีซีลุงลุงนี่เนี่ยเปียวซื่อเนี่ยเจ็ดดิเนี่ยต้อเนี่ยดิชมเนาะเอ้ยชมเนาะฉันอะไรเปียวซื่อเออดาลีโกฉันฟีลผิดอะไรเปียวตรุจิฉันเปียวนี่ฉันเลยข้าวอ่ะนะจิไอ้แม่มีกินเอาเขาไม่ไหวนะบาลไม่ติดบ่มุ่งนี่มาพอแล้วแต่ถ้าอย่างนี้ว่าการเนี่ยซะยะเนี่ยยะเนี่ยไอ้นี่ตรุษแฟนมีกี่โหลเอาจ้าแล้วเปียวเลยไอ้จ้าเราไม่มาแล้วทีนี้เสร็จกรีนลุกได้อยู่กาตาเนี่ยซ้อมไปมาคุยกวยตาเนี่ยห่วยโหลเอ้ดีอันเนี่ยดูตื่นจริงรู้เสียกันเนาะเนี่ยมึงนี่จะมาอยู่นี่อะไรจะมีได้ทําเออแล้วจะหมดกูขันษาน่ะนี่อยู่สะบัดถึงขันษาซิเสร็จเสียไม่ตีบุเสียไปတော့มาไม่ตีบุเสียกูไรเนี่ยเสียแซกกองนี่โหดามะกะอญัตระหลูดาฤดูบาရှင်ตันไขเม่นั่นเก่เรอมันเตยาหาเสร็จแล้วရှင်ตันนี่อู้มาเตยาเรเตยาบาเนาะซุเยเนาะซุนึกเสียยะบิเสียนะคู่บ่มาเสียบวชจินพอเยตันย้อสินแลมีลาผ่อวะนี่เยเสียเสียมาเนี่ยကြည်ကွဲဆွနေတဲ့ဂျာကမျက်ရည်တုပ်ပြီးအားလုံးကိုကျေးဇူးစကားပြောကြားနိုင်ခဲ့တယ်จ้าหยาดิยินดีเด้มาปูล้องก่อเสียหาปีกาซูเยปินสะเล่มีไอ๋งโถนญีเด้ตูบล่อเยวินป่าเด้ลีมะหุ๊ดเด้ตองนุ้งญีเบ็ดกะไอ๋งญิ้นต้อแซ่มาอะปยาหยองลีโกญินเน่อะไตสะกูญินตองนุ้งยะถาบ่อลูดุบวะโกตินปะเด้จนเราฤดิผัดผู่เอซีฤยวยปีบาดาเปียนมะเป้ดอกูล่ะเสียอารินบัดเยซาฤอะมยาจีฉีเด้เด้ลูกเสียเปียวเก้เสียหากระเบียเสียมองติดติဖြစ်တယ်กติกีอထုအပူမနိုင်တနိုင်မပြည့်တပြီထမိန်ချုပ်ရိုးမခန့်တကိုင်နဲ့မိမတယောက်ရဲ့ဘဝကိုစာနာတယ်ထောက်ထားညှတာပဲเสียหากระเบียเสียဖြစ်တယ်เสียกระเบียเสียများတော့မှာထာဝရနားနေလဲလဲအောင်ပါเสียကိုกระเบียเสียတွေကြီးပြီးတဲ့မြုပ်နှံရမယ်တင်းရင်တော့မှာမြုပ်နှံရမယ်တမာနုချိန်ဟာเสียหน่วยล้วนวุฒนาရဲ့ယောဂလက္ခဏာတဲ့เสียไอ้ล้วนวุฒนาရဲ့ตราดายအခုတမာနုချိန်ပြီเสียဒီတစ်ခါအလွမ်းရဆုံးကတော့ကျွန်တော်တို့အားလုံးပါပဲเสีย